Okay, I'll make me love that. Tonight, multi-twin thread, YouTube channel, and I'll the cap and let you select by that. Tonight, YouTube channel, my son, general in my name, don't let's be serious. I couldn't web yet, thought I catch and below piano, twin video, a top blue yamless red, Nilandine, listen about that Buddha video, original disappearing up Shepare, join channel in Malay, a year no video, pop out Yajo, Jordan playlisting out query, they make a butebono, Ajamulo, channel, Kumate, Lusoy, a replace to video, Mimido saying that if you chill up, you'll not shoot it out, I don't know about it. Jordan video Limale, kind of will not join in my don't Kulumio, other Tamili Pietore Kajae, below Pian Piensin Bio, a date the cooling, Pian, don't be Yamasra, Nilan College of Yama Piete, unless I'm Luchum Yolene, Joe video, kind of a sondi, like as you have a jabam. Beach no a shame for you to Kuma, let your let's say Tamili, other Tamili to cool, no, Kura, blow, Pupian, Disali Yamasra, Nilan Jopian Hare. And if you live in Matia, the same that let your description, Ninta became a one. I didn't the same plan thought you yare. The nephew Lima Jaro, the margin of your Hare, Arden Tamili, one, Arden Tamili got Pietore Kaja, mono, the Petri, your Jordima, Arden Sakit, your Pietore Kaja, blue, twin Yamless, and Nilan of your Miautoma Piede. Luadet PCD Jaro, Pilo Alessro, the Patri Niama, a start to vote Malatia Iron 3.7 vote, decade long Luade, Bicharo, the Takeo Arthur Bibodama, Dicey, Lithium Iron Charger, 1 MB Galibono, the college, Luade, don't be high. Hobby, or Jotitami, how much are Papa English or Dima, to a Milo. LED Milo monotica, LED Milo account there, LED Milo Pian you may be out to my tongue tire appointment club. Appointment club later cool, General Pian you may, Tartan appointment look be a master appointment club cool, General at it. The manager of the Gago Pian Milo Bono, the resistor Loma Pian may, the Ganta, Mitune Kaja, the Milon, the Michonia Macana Mono, I don't know the resistor little long, General Pian you, Atom Bubiame, the resistor Libono, Tamilo de View Maja resistor Liu Meshabia Bono, the Maja resistor Li, Matinda Mindale to Yalimono, the resistor Li shot, the resistor Liu Pian you, Atom Bubime. To a Jawa Jaro, the Machina Mesue. New ni shui so you lay to Yarevono, or to a temple palette carja 1.2 on Lao Shime resistor Libono, allow Lisha to Yare, the girl resistor Tamu Patabus when I draw Pone Mavono, resistor, Tamu Pate application can only share, a Tegalo application at Tombu New Pibabi Basole, Jocoma Matausu Nevono, determine how much Pianga Maga, LED Milon Piangme, the resistor loan Piangme, appointment closely Piangmevono, or to Atima to it. Pimale, Michonly body, one that pay me, the Pimi Chonly regional Pianju Bime. Okay, as enjoy the Tamilia, John Lu at the Picilio, the Chala Kane, the Chala, one of Castle Colina, Pubio, Juleome, Pubio Match, or Prater, the Chala Piana. Hobby, the Master enjoy the Tamilia and the John Lu at the Picilio, Colon Puta, the Dumacloria below don't be on the less for Jorima, the Elengo Libono, the Elengo appear only a common shite, the common shite to go, the Hajaro Piacine, the Paco Duabiamono, battery, a bomb heavy and a ship, Tabiamono. Jordima, the Violima, no Paco Pialime, Jor the Apialia, battery, and no ma, Dietoa, your Chuambiamono, the battery, and no Pachama, Joro, Dietoa, your Chuambiame, or the Clolia, Nasaga, General de Paca, and no Desa, the Michauya, and no Desao, the Naukani Hare, the Shia Jara, the Nichaunia Jara, the Jara, the LED Miloya, and no bono, the Imagine Dwasapiame, Jordima. A Shawaja, a Nivesia, a Nijulia, don't be later one. Tamati, a Nijulia, and no good to Abiame, or Jordibaba, Milonia, and need a June, Jordima Bashia, Michao Mono, Pia, Michao, and need a June, Naku Jara, Lunidi, no, and Naku Jar to the mule, Naku, Pulai, Pubioma, 8 Juani, Bioma, Patria, a Balmona, a positive patch, I to Chambiama Piedemono. The resistor Liu Jaro Peniama Camless Ro, the resistor Liu Jaro, the Milon go, Toame, the Calobono, the Ale Apia only. The Apia only bono, the Apia only go Mayakima, the resistor Liu Cambilo Yare, Joradiba, the resistor, the Cloma Macano Bene, the Apia on Chaunia and Bioma, Patria, and no good to Samaniama, the resistor Liu Cambilamono.
ဟုတ်ပြီကျွန်တော်ပုံပြန်လေးဆွဲပြီးတော့ချက်တော့ပြန်ရှင်းပြပေးမယ်ဒီမှာကကျွန်တော်တို့ကအသုံးပြုလိုက်တာကကျွန်တော်တို့ LED ရှေ့မီနဲ့ဘေးမီ2မျိုးရှိရပေါ့နော်ကျွန်တော်ဒီဘက်မှာမီလုံးလေးဒါကကျတော့အဝိုင်းလေးပေါ့နော်ဒါအရှေ့မီဒီမှာကျမီတန်းလေးတစ်ခုဆွဲလိုက်မယ်ဒါကျတော့ဘေးမီပေါ့နော်အဲ့ဒီမှာမီချိုကအနှုတ်နဲ့အပေါင်းတစားရှိရပေါ့နော်ကျွန်တော်အပြာနဲ့ဆွဲတာကအနှုတ်ကျွန်တော်အနီလေးနဲ့ဆွဲပြတာကအပေါင်းပေါ့နော်โอเคဒီမှာအနီတစားအမဲတစားရှိရပေါ့နော်ဒါအပေါင်းလုံးနှစ်စားရှိတာဟုတ်ပြီအဲ့ဒီမှာကျွန်တော်တို့ကဒီဘက်မှာအဲ့ဒီမှာကျွန်တော်ဒီမှာအဖွင့်ပိတ်လုပ်မဲ့ခလုတ်လေးပေါ့နော်ဒီမှာခလုတ်လေးတစ်ခုထပ်ရှိအောင်မယ်ဒီခလုတ်လေးကိုကြာတော့ကျွန်တော်တို့ဒီမှာခလုတ်လေးပဲထားရပေါ့နော်ဒီခလုတ်လေးမှာ6လေး3ချောင်းပါမယ်1ချောင်း2ချောင်း3ချောင်းပေါ့နော်3ချောင်းပါတယ်ကျွန်တော်အခုလုပ်ထားတာကြာအနှုတ်ကျိုးဖြစ်ထားဖြစ်တဲ့အတွက်ကိုဒီအရှိမီပေါ့နော်ဒီမှာခလုတ်လေးဒါခလုတ်ကအဖွင့်ပိတ်လုပ်ပါနော်အရှိကိုဖွင့်လိုက်တဲ့အခါကျရင်ဒါအရှိမီလေးမှာဖြစ်တဲ့အတွက်ကိုဒါအရှိမီရဲ့အနှုတ်တချို့သွားထားတယ်နောက်ကိုဖွင့်လိုက်ရင်ကျတော့ဘေးမီလေးမှာဖြစ်တဲ့အတွက်ကိုနောက်တချို့သွားထားတယ်ပေါ့နော်နောက်ပြီးအဲ့ဒီမှာပင်လေး3ချောင်းလွတ်နေသေးတယ်အဲ့တော့ကျွန်တော်ဒီမှာဘက်ထရီလေးတစ်လုံးထပ်ပြီးတော့ဆွဲလိုက်မယ်ဒီနားမှာကျွန်တော် 3.7 lithium iron ပေါ့နော်ကျွန်တော် 3.7 volt လို့ပဲရှိလိုက်မယ်โอเคအဲ့ဒီမှာလဲသူကအနှုတ်တစ်ချောင်းအပေါင်းတစ်ချောင်းရှိမယ်ပေါ့နော်အဲ့တော့ဒီမှာအနှုတ်နောက်တစ်ခုကအပေါင်းပေါ့နော်ဒါ 3.7 volt ဘက်ထရီလေးရဲ့အနှုတ်နဲ့အပေါင်းပေါ့နော်အဲ့ဒီမှာကျတော့ကျွန်တော်ဒီမှာresistor လေးတစ်လုံးခံပြီးတော့ကျွန်တော်ဒီမှာ resistor လေးတစ်လုံးခံလိုက်တယ်ဒီကောင် 1.2 ohm လောက်ပဲရှိမယ် resistor လေးပေါ့နော်ကျွန်တော်ခံလိုက်ပြီးတော့ဒီအလဲတစ်ချောင်းလွတ်နေတာပေါ့နော်ဒီအလဲတစ်ချောင်းလွတ်နေတဲ့ဟာကိုကျွန်တော်ဒီလိုတွားပြီးတော့ join ပေးလိုက်မယ်ဟုတ်ပြီနော် okay ဒီလောက်ဆိုတည်ပြီနောက်ဆုံးဒီနှစ်ခု 3.7 ရဲ့အပေါင်းဒီမှာဒီအပေါင်းရဲ့ဒီအပေါင်းရဲ့ဒီအပေါင်းပေါ့နော်အပေါင်း3ချောင်းလွတ်နေတယ်အဲ့ဒီအပေါင်း3ချောင်းလွတ်နေတာကိုကြာတော့ကျွန်တော်တို့ကဓာတ်ရိုက်ဒီ3ချောင်းကိုဓာတ်ရိုက်ဆက်ပေးလိုက်မယ်ပေါ့နော်ဒီမှာဒီလိုဆက်ပေးလိုက်တယ်ဒီတချို့ဒီရလာတဲ့တချို့ကိုလည်းဒီအပေါင်းမှာတွားပြီးတော့ဒီလိုဆက်ပေးလိုက်မယ်နောက်ဆုံးအနေနဲ့ကြာတော့ကျွန်တော်ဒီမှာဘာထက်လို့သိလဲဆိုတော့ကျွန်တော်အားသွင်းတဲ့ circuit လေးပေါ့နော်အားသွင်းတဲ့ circuit လေးကိုကြာတော့ဒီမှာဒီဘက်ထရီရဲ့အနှုတ်ကနေတစားယူတယ်ဘက်ထရီရဲ့အပေါင်းပေါ့နော်ဒီဘက်ထရီအပေါင်းကနေတစားယူလိုက်တယ်ဒီမှာကျွန်တော် 3.7 lithium iron တွေကိုတက်ခဲကိုအားသွင်းပြီးတဲ့ charger ကတ်လေးရှိရပါတော့ဒီကောင်က charger ပေါ့နော်ဒီမှာအားသွင်းဆိုတော့ကျွန်တော် CH လို့ပေးလိုက်မယ်ဒီကောင်က charger ကတ်လေးတိုက်စီ charger ကတ်လေးပေါ့နော်ဒီ charger ကတ်လေးကအားသွင်းလိုက်မယ်ဒီကောင်ကကျတော့ ဘေးမီဆိုတော့ဒီကောင် LED ဒီကောင်လည်း LED ပဲဒီမှာကျတော့ switch ပေါ့နော်ဒါခလုတ်ဒါကျတော့ခလုတ်ပေါ့နော် on off okay ဒါဆိုရင်ကျွန်တော်တို့ဒီနေ့လောက်ပြတဲ့ circuit လေးကတော့ဒီလောက်ပဲပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ dummy လေးကိုကျွန်တော်ခုနပြောထားတဲ့အတိုင်းတစ်ဆင့်ကျွန်တော်ဒီမှာခဲဆော်ထားမယ်ပေါ့နော်ကျွန်တော်ဒီခဲဆော်တဲ့အဆင့်တွေကိုလည်းခိုင်းလို့ပဲပေါ့နော်အချိန်ကအရန်ကြာတော့မှဖြစ်တဲ့အတွက်ကိုခဲဆော်တာတစ်ဆင့်ချင်းမပြတော့ဘူးကျွန်တော်ခဲဆော်လို့ပြီးမှပဲတစ်ဆင့်ချင်းပြန်လိုက်လာရှင်းပြလိုက်ပြင်ပေါ့နော်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ခဲဆော်ထားတဲ့အဆင့်တွေကတော့အကုန်လုံးပြီးသွားပြီပေါ့နော်ဒီမှာကျွန်တော်လောက်ထားတဲ့အကကျွန်တော်ဒီလောက်လေးပဲဘာမှမရှိဘူးပေါ့နော်ကျွန်တော်လောက်ထားတဲ့ဒီလောက်ပဲโอเคပြန်ပြီးတော့ရှင်းပြမယ်ဆိုရင်ကျွန်တော်ဒီမီလုံး LED မီလုံးမှာအနီးနဲ့2ကြိုးရှိရယ်ပြီးတော့ဒီဘက်ဘေးမီမှာလည်း LED မီလုံးမှာအနီးနဲ့2ကြိုးရှိရယ်ပေါ့နော်အဲ့ဒီမှာရှိတဲ့ကျွန်တော်ဒီမှာအနီကြိုးပေါ့နော်အနီကြိုးနှစ်ခုကိုတွဲအဲ့ဒီအနီကြိုးနှစ်ခုနဲ့ဒီဘက်ထရီကလာတဲ့အနီကြိုးတစ်ချောင်းပေါ့နော်ဒီဘက်ထရီကလာတဲ့အနီကြိုးတစ်ချောင်းနဲ့ဒီ LED မီလုံးအနီကြိုးနှစ်ချောင်းဒီမှာ3ချောင်းပေါ့နော်အနီ3ချောင်းကျွန်တော်ဒီမှာပူပြီးတော့ခဲဆိုထားတယ်ပြီးတော့တိတ်လေးနဲ့ပတ်ပေးထားတယ်ဒီမှာအရှိမီရဲ့အနှုတ်တစားကြတော့ကျွန်တော်ဒီဘက်မှာအနီချိုးလေးပေါ့နော်ဒီခလုတ်ရဲ့ဒီအရှိမှာအနီချိုးလေးတချိုးဝင်မိထားတယ်ဟိုဘက်ကအမဲချိုးလေးပေါ့နော်ဒီအနောက်ကအမဲချိုးကကြတော့ဒါဘေးမီရဲ့အနှုတ်ကျိုးပေါ့နော် negative ကျိုးဖြစ်တဲ့ဒီအလဲကအပြာလေးကကြတော့ဓာတ်ခဲကိုဒီမှာဓာတ်ခဲရဲ့အနှုတ်ကိုတွားထားတယ်ဒီမှာအပြာချိုးလေးပေါ့နော်ဓာတ်ခဲအနှုတ်ကိုတွားပြီးတော့ဒီမှာ resistor လေးတစ်လုံးကျွန်တော်ခံပေးထားတယ်ဒါဆိုရင်ကျွန်တော် PC သွားပြီပေါ့နော်နောက်ဆုံးအနေနဲ့ကြာကျွန်တော်ဒီမှာအားသွင်းတဲ့ကတ်လေးပေါ့နော်ဒါကကြာဘက်ထရီအားသွင်းဖို့ကတ်လေးကိုဒီမှာအနှုတ်အပေါင်းကိုဓာတ်ရိုက်ပဲပေါ့နော်ဒီဘက်ထရီရဲ့အနှုတ်အပေါင်း2ကြိုးကိုဒီ B+ B- ဆိုတဲ့နေရာလေး2ကြိုးမှာသွားထည့်ပေးလိုက်တယ်ဒါဆိုရင်ကျွန်တော်တို့ကအားသွင်းလို့လည်းရပြီမိထုံလို့လည်းရပြီပေါ့နော်ဒီကောင်လေးကချောတက်တော့မလို့ရသေးဘူးဒီမှာဆန်းပြလို့ရပြီဒါဆိုရင်ဘေးမီဖွင့်တာဒါဆိုရင်ဘေးမီလေးနေပေါ့နော်ဟုတ်ပြီအရှိမီဖွင့်မယ်ပြန်ပေးလိုက်တယ်အရှိမီဒါအရှိမီဖြစ်သွားပြီပေါ့နော်အဲ့တော့ခလေးမှာထားရင်သူကအပိတ်โอเค
ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ကဒီမှာအကုန်လုံးပြီးစီးသွားပြီပေါ့နော်ကျွန်တော်ခုနဆွဲပြတဲ့ပုံတိုင်းအကုန်လုံးပြီးစီးသွားပြီဆိုတော့ကျွန်တော်ဒီကောင်ကိုဟုတ်ပြီကျွန်တော်ဒီ dummy လေးကိုသူ့ရဲ့အိမ်ထဲမှာနေရာပြန်ချလိုက်မှရှိရပါတော့ဒီ earthing cut လေးကိုလည်းဘယ်နေရာမှာနေရာချမလဲဆိုတာတော့ကျွန်တော်ပြိသက်တွေနဲ့တယောက်တယောက်ကတူမှာမဟုတ်ဘူးเนาะကျွန်တော်လည်းအဆင်ပြေတဲ့နေရာမှာဒီ earthing cut လေးကိုတွားပြီးတော့တက်ပေးလိုက်မယ်ကျန်တဲ့ဒီ cloud တွေပါနေရတော့သူ့နေရာအဝင်ခွင်ချပြန်တက်ပေးလိုက်ဝင်ပေါ့เนาะဒီ earthing cut လေးတစ်ခုပဲတက်ဖို့လိုတာဒီမှာကျတော့ battery ကိုလည်းကျွန်တော်ထုံးစံတိုင်းပဲဒီမှာ glue gun လေးနဲ့ပဲပတ်လေးမပြုတ်အောင်ပြန်ကပ်ပေးထားလိုက်တယ်ပေါ့နော်ဟုတ်ပြီအဲဆိုကျွန်တော်ဒီ earthing cut လေးကိုနေရာချမယ်အကုန်လုံးပြန်လဲပြင်ဆင်ပြီးတော့ပြန်လဲတက်ဆင်ပြီးသွားတဲ့ခါကျမှပဲအလုံးချောတက်ပြန်လာပြလိုက်တော့မယ်ဟုတ်ပြီဒီမှာဆိုရင်ဒါကျွန်တော်နောက်ဆုံးအခြေအနေပေါ့နော်ကျွန်တော်ချောတက်အသုံးပြုရတဲ့အခြေအနေဖြစ်သွားပြီဒီမှာကျွန်တော်အကုန်လုံးကိုပြန်ချောတက်ပြီးသွားပြီခလုတ်တွေပါညကွာလည်းအကုန်တက်ပြီးသွားပြီပေါ့နော်ဒီနောက်မှာတော့ကျွန်တော် earthing ပေါက်လေးဖောက်ပေးထားတယ်ဒီမှာတိုက်စီearthing ပေါက်လေးဖောက်ပေးထားတယ်ပေါ့နော်ကျွန်တော်မလွဲနေရတဲ့တိတ်တိတ်ကပ်ပေးထားတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်စမ်းပြဖို့ချိန်ရောက်ပြီဒါဆိုရင်အရှိမီထွန်းလိုက်တယ်ဒါခလုတ်ကိုရှည်ထွန်းလိုက်တဲ့ခါကျရှည်မီလင်းမယ်ဒါကကြတော့ဘေးမီလင်းရတော်တော်လေးကောင်းတယ်နော်နောက်ဆုံးနေကြတော့ကျွန်တော်ဒီမှာearthing ပေါက်လေးကိုearthing ပြမယ်ဒီမှာတိုက်စီပေါ့နော်တိုက်စီလေးနဲ့ပဲအကောင်earthingမယ်โอเคဒီမှာဆိုရင်အထဲမှာမီးအနီလေးလင်းနေတွေ့တာဓမီထဲမှာအနီရောင်လေးလင်းနေပေါ့နော်အဲ့တော့အားပြသွားတဲ့ခါကျရင်ဒီကောင်လေးအပြောင်းသွားလိမ့်မယ်โอเคအဆင်ပြေသွားပြီကျွန်တော်ဒီလိုမျိုးearthing ကြိုးတက်ထားရင်တက်လန်းနေတော့မီးဖွင့်ပြီးတော့အသုံးပြုတာမျိုးတော့မလုပ်နဲ့ပေါ့နော်အဆင်မပြေဘူးဒီလိုမျိုးearthing ကြိုးတက်ထားပြီးတော့ဒီလိုမီးဖွင့်သုံးတဲ့အခါကျရင်တော့မီးတော့လင်းနေကြာလာတဲ့ခါကျဒီ earthing ကပူလာပြီးတော့ပြတ်သွားတာမျိုးဖြစ်တတ်တယ်ပေါ့နော်အားကြောင့်မလို့အားသွင်းတဲ့ချိန်အားပဲသွင်းထားပါမီးမသုံးပါနဲ့အားသွင်းပြီးအားပြည့်မှတာနေဓာတ်မီးကိုအသုံးပြုပြပါဗျဟုတ်ပြီโอเคအဲ့ကျွန်တော်ပြန်ဖြုတ်လိုက်တော့မယ်ဒီနေ့ကျွန်တော်လုပ်ပြတဲ့ဗီဒီယိုလေးကလည်းအောင်မြင်စွာနဲ့ပြီးဆုံးသွားပြီပေါ့နော်အားလုံးလည်းကျင်းနေတဲ့ပေါ်ကြမယ်လို့ကျွန်တော်တို့မျှော်လင့်တယ်အဲ့တော့ကျွန်တော်ပြည်သက်တွေအိမ်မှာပြစ်ချရမယ်ခုလိုမျိုးပေါ့နော်ဓာတ်မီးရှိတဲ့ခါကျရင်ကျွန်တော်ခုလိုပြပြတဲ့နီလန်းလေးအတိုင်းပြန်လဲပြထွေပြီးတော့အသုံးပြုနိုင်ကြပါစေဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့ဗီဒီယိုလေးဒီမှာရှင်းထားလိုက်တော့မယ်အဲ့တော့ကျွန်တော်ပြည်သက်တဲ့အားလုံးလည်းကျင်းနေတက်ပြီးတော့သဘောကျမယ်လို့ကျွန်တော်တို့မျှော်လင့်တယ်ထပ်ပြီးတော့သိချင်တာရှိရင်ဒါမှမဟုတ်အကြံပေးချင်တာမျိုးရှိရင်လည်းကျွန်တော်ရဲ့ဒီဗီဒီယိုလေးရဲ့ comment အောက်မှာအားမနာနဲ့ဝင်ရောက်ဆွေးနွေးမေးမြန်းအကြံပေးသွားလို့ရပါတယ်ဗျာကျွန်တော်ရဲ့ဒီ Htwin YouTube channel လေးမှာအခုလိုမျိုးပဲစိတ်ဝင်စားကောင်းတဲ့ပြည်နည်းစနစ် Htwin ဗီဒီယိုအသစ်တွေကိုအမြဲတမ်းကြိုးစားပြီးတော့အသစ်တွေတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်နောက်ထပ်တင်မဲ့ဗီဒီယိုအသစ်တွေကိုကြည့်ရှုချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်သွားဖို့မမေ့ပါနဲ့ဗျကျွန်တော် channel လေးကိုအားပေးချင်တယ်ဆိုရင်လည်းကျွန်တော်ဗီဒီယိုလေးကိုကြည့်ရှုတဲ့အခါကျရင် VPN လေးတစ်ခုခံပြီးကြည့်ရှုဖို့တောင်းဆိုလိုက်ပါတယ်ဗျဒီနေ့ဗီဒီယိုလေးကိုကြည့်ရှုအားပေးတဲ့ပရိသတ်ကြီးအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဗျနောက်ထပ်လာမယ့်ဗီဒီယိုအသစ်မှာကျွန်တော်ပရိသတ်အားလုံးလည်းနောက်တစ်ခါပြန်လည်ဆုံတွေ့ပါအောင်မယ်ဗျဘိုင်ဘိုင်